ဟီလီကော်ပတာစက်ပြေးသွားမဲ့တဲ့ရင်ကြောင့်ရောက်တာတော့လိုက်ကော်မျိုးတွင်တိုက်ပွဲပြင်းထန်နေပြီးဌာနဆိုင်ရာရုံးအများအပြားကိုကရင်နေတော်လန်ရေးတပ်ဖွဲ့များကသိမ်းပိုက်ထားစစ်တပ်ကလည်းနဲ့ကြီးဖြင့်ပြစ်ခတ်မှုကြောင့်နေအိမ်များမိလောင်နေတဲ့တဲ့ရင်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ကရင်နေပြည်လိုက်ကော်မျိုးတွင်တိုက်ပွဲပြင်းထန်နေပြီးဌာနဆိုင်ရာရုံးအများအပြားကိုတော်လန်ရေးအင်အားစုများကသိမ်းပိုက်ထားကြောင်းရှေ့တန်းရောက်တော်လန်ရေးတဲ့ရင်မြင့်ကရန်ကုန်ခေတ်သစ်မီဒီယာသို့ပြောဆိုသည့်ယနေ့နိုဝင်ဘာလ28ရက်နေ့တွင်လိုက်ကော်မျိုးရှိနေရာနှစ်ခုကိုအကြမ်းမဲ့စစ်တပ်ကပြစ်ခတ်သောလက်နက်ကြီးကြီးကြားရောက်ပေါက်ကွယ်မှုကြောင့်ဒေါ်ဥခုရက်ွက်အပါအဝင်နေရာနှစ်ခု၌မိလောင်နေပြီးအကြမ်းမဲ့စစ်ကောင်စီတပ်ကလည်းလက်နက်ကြီးများအစမ်းမပြတ်ပြစ်ခတ်နေကြောင်းသိရသည်ထို့အပြင်လိုက်ကော်မျိုးနယ်တိုက်ပွဲများဆက်လက်ပြင်းထန်နေပြီး EBC ရုံးအပါအဝင်ဌာနဆိုင်ရာရုံးအများအပြားကိုပြည်ရင်တော်လည်းရေးတဖွဲ့များကသိမ်းပိုက်ထားကြောင်းသိရသည်ဒီနေ့တော့လေရင်လာတာမတွေ့ရဘူးဗျလိုက်ကော်မျိုးနယ်မှာရုံးတော်တော်များများတော့ရထားပြီးပါပြီမြို့ရဲ့ငါးပုံပုံရင်တပုံလောက်ပဲရသေးတယ်တိုက်ပွဲကပြင်းထန်နေုံပဲလက်စဲမျိုးဘက်ကတက်အင်အားကလည်းလိုက်ကော်မျိုးဘက်ကိုပြန်ပောင်းထားတာသူတို့ရဲ့ရဟယနဲ့တဲပြီးတော့ပို့ထားတာဆိုတော့စစ်တပ်အင်အားကတော်တော်လေးများသေးတယ်လို့ပြောလို့ရတာပေါ့လက်နက်ချအလင်းဝင်တာတွေတော့မချမိသေးဘူးဖမ်းမိရလို့တော့ကြားတယ်အခုတော့ပြည်သူနေအိမ်တလုံးမီးလောင်နေတယ်ဟုရှေ့တန်းရောက်တော်လှန်ရေးသတင်းရမြစ်ကရန်ကုန်ခေတ်သစ်သတင်းဌာနထံသို့ပြောကြားသည်အားပေးနှားဆင်မှုတွေကျေးဇူးတင်ပါတယ်ရှင်